လုံးဝမင်္ဂလာပါခင်ဗျကျွန်တော်ထလင်းဘလော့ကနေပြန်နေကြိုဆိုလိုက်ပါတယ်ဒီနေ့မှတော့ကျွန်တော် share လုပ်ပြသွားမယ့်အကြောင်းလေးကတော့ကျွန်တော်ဒီ Givvy ပေါ့နော် Givvy က Givvy Slot ဆော့ပြီးတော့ကျွန်တော်တို့ဘယ်လိုမျိုး Givvy Slot ကိုဘယ်လိုမျိုးဆော့မလဲပြီးတော့ပတ်သက်ဘယ်လိုမျိုးထုတ်ရမလဲဆိုတော့အကြောင်းလေးကိုကျွန်တော်ဒီနေ့မှ share လုပ်ပြသွားမှာဖြစ်ပါတယ်ဒီအကြောင်းလေးကို share လုပ်ပြီးတော့ကျွန်တော် YouTube channel လေးဆက်ပေးချင်ပါတယ်ကျွန်တော် YouTube channel လေးတော့ထလင်းဘလော့ပါဒီကျွန်တော်ထလင်းဘလော့မှာဆိုရင်ကျွန်တော် post ရတဲ့မယ့်အကြောင်းအရေးကျွန်တော် free net တွေdigital marketing ပိုင်းနဲ့ပြီးတော့ဂိမ်းဆော့ရေးပတ်စံရချင်တဲ့သူတွေတော့ဘယ်လိုမျိုးဂိမ်းတွေရလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော် share လုပ်ပေးနေဖြစ်ပါတယ်။ဒါတော့မိတ်ဆွေတို့မျိုးအကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ပြီးလည်းအကျဉ်းပေးချင်ပါတယ်။ Okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုးဆော့လို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဆက်ပြီး share လုပ်ပေးသွားပါမယ်။ပထမဆုံးမိတ်ဆွေကကျွန်တော်တို့ Givvy Slot ပေါ့နော် Givvy Slot ဂိမ်းကိုကျွန်တော်တို့ download မလုပ်ရသေးဘူးဆိုရင် Play Store သွားပါ Play Store မရတဲ့သူတွေကကိုယ်ကနေပေါ့နော်ကိုယ်ကနေကျွန်တော်တို့ download လုပ်လို့ရပါတယ်။ right Givvy Slot ဆိုပြီးကျွန်တော်တို့ရိုက်ရှာပါ okay Givvy Slot ဆိုပြီးဒီပုံစံလေးပေါ့နော်ဒီပုံစံလေးနဲ့ကျွန်တော်ရိုက်ရှာလိုက်ပါရိုက်ရှာလိုက်လို့ရှိရင်ဒီကျွန်တော်တို့ခိန်ကြလာလိမ့်မယ်ပေါ့နော်ဒီမှာဆိုရင် Givvy Slot ပေါ့နော်အပေါ်မှာဆိုရင်ဒီဟာ Givvy Slot ပေါ့နော်ကျွန်တော်ဒီ Givvy Slot ကိုမယူဘူးကျွန်တော်ဒီမှာဒီ Master Slot ဆိုတဲ့ Givvy ရထုတ်လာတဲ့ကိန်းပေါ့နော်ဒီကောင်ကိုကျွန်တော်တို့ထောင်းပါမယ်ဒီကောင်ပေါ့နော်ဒီကောင်တော့ကျွန်တော်တို့ထောင်းပြသားဖြစ်တယ်မထောင်းတော့ဘူးနော်မိတ်ဆွေရောက်တော့လည်းမထောင်းသေးမိတ်ဆွေဒီတောင်းလိုက်ပါနော်โอเคကျွန်တော်ကအရင်ကတည်းက sorry ဒါဆိုတော့ကျွန်တော်ကဒီကောင် clear data ပြန်လုပ်လိုက်မယ်โอเคဒါဆိုရင် clear data လုပ်ပြီးသားပြီဆိုရင်ကျွန်တော်ဒီတဲကိုကျွန်တော်တို့ဝင်ပါမယ်ဒီကောင်လေးရဲ့ Givvy ထဲမှာဆိုလည်းဒီကောင်လေးအပေးချမ်းနေပေါ့နော်ဒီကောင်လေးအပေးချမ်းပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ကဒီသူက slot ဆိုမှ slot ကိုကျွန်တော်တို့မစော်ဘဲနဲ့ကျွန်တော်တို့ကဗီဒီယိုတွေပဲထိုင်ကြည့်နေလို့ရတယ်ပေါ့နော်ကျွန်တော်ပဲထိုင်ကြည့်နေโอเคဒါဆိုရင်လုံးမတွေ့ပြီဆိုရင်အပေါ်မှာတော့အင်္ဂလိပ်ပြင်မယ်ပြီးအောက်ကစေကိုနှိပ်လိုက်စေကိုနှိပ်ပြီးသွားရင်ဒီမှာ start any ဆိုတာရှိပါတယ်ဒီ start any ကိုမနှိပ်ခင်မှာကျွန်တော်တို့ကဒီအောက်ကဒီအလုံးလေးပေါ့နော်အဲ့ကောင်လေးကိုကျွန်တော်တို့မှတ်ရရှင်းပြရပါမယ်မှတ်ရရှင်းရင်ကျွန်တော်တို့ start any ဆိုတာလေးကျွန်တော်နှိပ်လို့ရပါပြီဒါကျွန်တော်တို့အကောင့်ဝင်ပြီးသားဖြစ်တဲ့ကျွန်တော်ရဲ့အကောင့်မှာဆိုရင်ဒီလိုမျိုးဖြစ်နေပေါ့နော်ဒါပေမဲ့မိတ်ဆွေကအကောင့်တက်မဝင်ရသေးဆိုရင်သူက Gmail နဲ့တခါလေးသူတောင်းနေမယ် Gmail နဲ့ကျွန်တော်တို့ချိန်ပြလိုက်ပါကျွန်တော်တို့ဒါဖွင့်ပြီးသားဖြစ်တဲ့သူကဒါဒီတိုင်းပဲပေါ့နော်ဒီတိုင်းပဲကျွန်တော်ပြလိုက်တယ်။ Okay ဒါဆိုရင်ကျွန်တော်မှဆိုရင်အခုလုပ်တဲ့ဘယ်လောက်ဖြစ်လဲလို့ပါ coin 3,400,000ပေါ့နော်။3,400,000ဆိုတော့$0.14ရှိပါတယ်။$0.19ဆိုရင်ကျွန်တော်ထုတ်လို့ရဖြစ်တယ်နော်$0.19ကြည့်အောင်$0.19ကြည့်အောင်ပေါ့နော်ကျွန်တော်ဆက်ဆော့ဖို့ပဲကျွန်တော်ရှိပါတယ်။ Okay ဟုတ်ပြီဒါဆိုရင်ဘယ်လိုမျိုးဆော့ရမလဲဆိုတော့အကြောင်းလေးကိုကျွန်တော်ဆက်ပြီးပြောပြပေးသွားပါမယ်ပထမဆုံးကျွန်တော်တို့ဒီမှာဆိုရင် play ဆိုတာလေးပါတယ်ပေါ့နော် Givvy Slot play ဆိုတာလေးပါတယ်ကျွန်တော်တို့ဒီ play ကိုနှိပ်ပြီးတော့လဲကျွန်တော်တို့ကဒီမှာဆိုရင်ဆော့လို့ရတယ်ပေါ့နော်ဒီမှာဆော့လို့ရှိရင်ကျွန်တော် jackpot ပေါက်ခဲ့လို့ရှိရင်ဘယ်လောက်ထိရမလဲဆိုရင်ဒီမှာဆိုရင် jackpot ပေါက်လို့ရှိရင်ဒီလောက်ထိရနိုင်တယ်ဆိုပြီးတော့ပြောထားတယ်ပြီးတော့ဒီမှာဆိုရင်ကိုယ့်ရဲ့ coin တွေပေါ့နော်ကိုယ့်ရဲ့ coin တွေကိုမကုန်ချင်ဘူးကိုက free ပဲလုပ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင် ATL လေးရှိတယ်free spin ဆိုတာရှိတယ် free spin ကျွန်တော်တို့ကကြော်ညာတစ်ခါကြည့်ရင် spin 10ဘူးလဲလို့ရပါတော့10ဘူးလဲအချိန်ကြီးပြီးတယ်မိတ်ဆွေကအဲ့ဒီခုန10ချိန်ရသွားပြီ10ချိန်ရသွားပြီဆိုရင်မိတ်ဆွေကအဲ့ဒီကောင်ကို auto play အနေနဲ့ကျွန်တော်တို့ဒီဘက်မှာရှိတယ် auto play လုပ်လို့ရတယ် auto play လုပ်ပြီးတော့ကျွန်တော်တို့10ချိန်ပြည့်သွားအောင်ကျွန်တော်ဆော့လို့ရတယ်10ချိန်ပြည့်သွားရင် auto play ကိုပြန်ရက်ပေါ့နော်ဘာလို့ဆိုတော့မဟုတ်လို့ရှိရင်မိတ်ဆွေမှာရှိတဲ့ point တွေထဲနေပြီးတော့သူကတပွဲကို100နှုန်းနဲ့ဒီမှာဆိုရင်ဖြတ်သွားလိမ့်မယ်ပေါ့နော်ဖြတ်သွားမှဖြစ်တဲ့မိတ်ဆွေကကျွန်တော် free ပဲလက်တော့ကျွန်တော်အကြံပေးခြင်းနဲ့ဘာဆိုရင်ကိုက coin စုနေတာဖြစ်တဲ့ကိုရဲ့ coin တွေကပြန်မပါအောင်ပေါ့နော်ကျွန်တော်ကိုယ် coin နဲ့ပြန်ပါလို့ကိုက9တော့ကိစ္စမရှိဘူးပေါ့နော်ရှုံးသွားလို့ရှိရင်ကျွန်တော်တို့ coin တွေအများကြီးပဲဒီ coin ရဖို့တော့အများကြီးပဲပြန်စုရတာဖြစ်တဲ့မိတ်ဆွေက free ဆော့ဖို့ပဲကျွန်တော်တို့အကြံပေးခြင်းနဲ့ဒီက free spin ကိုဆော့ပြီးတော့ဆော့ပါဒါပထမတစ်ခုတော့နော်ကျွန်တော်ကဒီမှာဆိုရင် coin 3,400,000 9,000 ရထားရပေါ့နော်ဒါတွေကဒီ game ကိုဆော့လို့ရတာတခုမှမရှိပါဘူးကျွန်တော်ဒီဘေးမှာကျွန်တော်တို့ဒီမှာဆိုရင်ဟိုပါပေါ့နော်ဒီမှာဆိုရင်လက်ဆောင်ပုံလေးနဲ့ပေါ့နော်လက်ဆောင်ပုံလေးနဲ့ကျွန်တော်တို့ဒီမှာရှိလိုက်မယ်အဲ့ဒီကောင်လေးကကျွန်တော်တို့ကြော်ညာကြည့်ပြရပါတော့ကြော်ညာကြည့်ပြီးတော့ကျွန်တော်တို့coinရတယ်ဒါဆိုရင်ကျွန်တော်ကြော်ညာကြည့်လိုက်ပါပေါ့နော်ဒီကောင်အားတွေကကြော်ညာတွေကကျွန်တော်တို့ခုနကစက်တိုက်ကြည့်လို့ရတယ်ကျွန်တော်တို့ကြော်ညာတွေကြည့်ဖို့အတွက်ခုနကဗီဒီယိုတို့မျိုးကြော်ညာပြန်ဒီကြော်ညာပုံလေးပေါ်လာဖို့လည်းကျွန်တော်ပြန်စောင့်ရမလို့ဒီကကြော်ညာစက်တိုက်ကြည့်လို့ရတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကခုနကမျိုးပေါ့နော်coin ရတာတခြားဟာနဲ့ဆိုင်ဒီကောင်ပုံမြင်ရတယ်ပေါ့နော်ခုနကျွန်တော်အရင်တော့ပြောခဲ့တဲ့ VPN တွေတုံးပြီးတော့ကျွန်တော်လုပ်မယ်ဆိုရင်ကျွန်တော်တို့ coin ရတာပို့ပြီးတော့မြင်ပါတယ်ဒါလို့ခုနကမတုံးဘူးဆိုရင်လည်းဒီက coin ရတော့ရရပါတော့ဒါပေမဲ့အရတော့လည်းနည်းတယ်ဒီနေ့တော့ကျွန်တော် VPN မတုံးဘူးပေါ့နော်ကျွန်တော်ဘာလို့လဲဆိုရင်ကျွန်တော်က
ဒီနေရာမိတ်ဆွေတို့တရုတ်သားဘယ်လိုဆော့အောင်လဲပြောပြတာဖြစ်တဲ့ VPN တော့မရဘူးပြီးတော့တချို့ VPN လည်းကျွန်တော်ဒီမှာဆော့တဲ့တော့ KPN ကိုပန်ထားရရှိပါတော့အဲ့လိုမျိုးဖြစ်တဲ့တော့ကျွန်တော်ကတော့ VPN မဖွင့်တော့ဘူးโอเคဒါဆိုရင်ဒီမှာတော့ဒီလိုမျိုးလေးပေါ်နေပါတော့အဲဆိုရင်ဒီမှာ82ပိုင်းပေါ့နော်82ပိုင်းပဲရတယ်ဘာလို့ဆိုရင်82ပိုင်းပဲဘာလို့ရလဲဆိုရင်ကျွန်တော်ကအခုက VPN မသုံးဘူးပြီးတော့ကျွန်တော် VPN ဘန်ခံထားတာပေါ့နော်အဲအကြောင်းမလို့ကျွန်တော်ကွာရနေတယ်ဒီကြတဲ့မိတ်ဆွေတို့ပထမဆုံးဆိုရင် VPN မသုံးရင်တော့ coin 4000ကျော်လောက်ရလိမ့်မယ်ပေါ့နော်တခါဆိုရင် coin 4000ကျော်2000ကျော်အဲ့လိုမျိုးရလိမ့်မယ်ဒါတော့ကျွန်တော်ကကြတော့ခုနကမျိုး VPN ဘန်ထားဖြစ်တဲ့ကျွန်တော်မရတော့ပါဘူးအခုနောက်တစ်ခုကကျွန်တော်တို့ဒီ game ဆော့လို့ရတယ်တော့ကြောင်ကြကြည့်လို့ရတယ်ပြီးတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ friend တွေပေါ့နော် friend တွေကို invite လုပ်ရတယ်ကျွန်တော်တို့က coin 1 million ထိ10 million ထိပေါ့နော်ကျွန်တော်တို့ကရနိုင်ပါတယ်10 million ရနိုင်တယ်ပြီးတော့ဒီပေါ်မှာဆိုရင် complete that's offer ဆိုတော့ကျွန်တော်ရှိတယ်ဒါကတော့ပုံမှန်ကျွန်တော်တို့ဒီ KPK တန်းပါနေရပါတော့အပေါ်မှာကျွန်တော်တို့ section offer ရှိတယ် KPK ညုတ်ထောင်းပြီးတော့ coin ရရှိတယ်ဒုတိယဒီမှာဆိုကျွန်တော် survey တွေရှိတယ်ပေါ့နော်ပြီးတော့ဒီ game တွေဒီကောင်တွေရဖို့မလွယ်တာဖြစ်တယ်ကျွန်တော်အရင်ဗီဒီယိုကြည့်ပြီးသားလူတွေလည်းရှိမှာပေါ့နော်အဲ့လူတွေရှိတယ်တော့ကျွန်တော်တယောက်တော့ပြန်အသေးရှင်းမပြတော့ဘူးပေါ့နော်ရဖို့လည်းတော့ခဲရင်းနဲ့ကျွန်တော်တို့အဲ့ဒီကြောင့်ကျွန်တော်အသေးသေးမပြောတော့ပါဘူးโอเคဒါဆိုရင်ကျွန်တော်တို့ထုတ်ရင်ဘယ်လိုမျိုးထုတ်လို့ရမလဲပေါ့နော်ဒါထုတ်ရင်ဘယ်လိုမျိုးထုတ်လို့ရမလဲဆိုရင်ကျွန်တော်တို့ကဒီအောက်မှာဆိုရင်ဒီမှာ wallet ပုံလေးရှိရပေါ့နော်အဲ့ wallet ပုံလေးကျွန်တော်နှိပ်ပါမယ်ဟုတ်ကဲ့နှိပ်ပြီးရင်ကိုယ့်ရဲ့ဒီ balance ပေါ့နော်ကိုယ့်ရဲ့ balance ဘယ်လောက်ရှိလဲဆိုရင်ဒီမှာဆိုရင်ကျွန်တော်တို့အပေါ်မှာပြလိုက်မှာပေါ့နော်ကျွန်တော်ကတော့လောလောဆယ်ရတော့ကျွန်တော်ကတော့ဒီမှာcoin 3,400 share ဖြစ်တဲ့ $0.14 ဒေါ်လာပဲရှိတယ် $0.19 ဆိုကျွန်တော်ထုတ်လို့ရပြီပေါ့နော်ပြီးရင်ကျွန်တော်ဒီမှာ transaction ပေါ့နော်ဒါကတော့ကျွန်တော်ထိရမထုတ်ရသေးဘူးပေါ့နော်ဘာမှမထုတ်ရသေးဖြစ်တဲ့အတွက်ကျွန်တော် transaction မရှိဘူးပေါ့နော်ဟုတ်ကဲ့မိတ်ဆွေထုတ်မယ်ဆိုရင်ဒီမှာဆိုရင် तू ကဒီမှာဒါကတော့ तू ထုတ်သွားတဲ့လူတွေကိုဘယ်သူကဘယ်လောက်ထုတ်သွားလဲဆိုတော့ဒီကောင်တော့ဒါပြထားတာ proof of payment ဆိုတာပေါ့နော်သူပြလာတယ်ဘယ်သူတွေဘယ်လောက်ထုတ်သွားဆိုပြမိတ်ဆွေခုနကမထုတ်မယ်ဆိုရင် coin ပြီးနဲ့ပဲထုတ်ပါဒီမှာ coin ပြီးကိုကျွန်တော်ယူလိုက်ပါတော့โอเคမိတ်ဆွေကဒီ coin ပြီးနဲ့ပဲထုတ်ပါတော့ဒီမှာဆိုရင်ကျွန်တော်အဲ့ကျတော့လောလောဆယ် coin ပြီးရင်$0.19 မှာဖြစ်သေးတယ်ကျွန်တော်ဒီမှာထုတ်လို့မရသေးဘူးပေါ့နော်ဒါလို့ခုနကလိုမျိုး$0.19 ပြည့်သွားပြီဆိုရင်ကျွန်တော် coin ပြီးနှိပ်လိုက်ပါကျွန်တော် Gmail တောင်းလိုက်ပါပေါ့နော် Gmail တောင်းရင် Gmail ထည့်ပေးလိုက်ပါပြီးရင်ကျွန်တော်တို့ထုတ်လိုက်ပါတော့ထုတ်လိုက်လို့ရှိရင်ဘယ်ရောက်သွားမလဲဆိုရင်ကျွန်တော်တို့ရဲ့ဒီ coin ပြီး account တွေပေါ့နော် coin ပြီး account တွေကိုကျွန်တော်တို့10 minute တွင်ကျွန်တော်ရောက်လာပါလိမ့်မယ်10 minute တွင်ရောက်လာရနော်ဒီ coin ပေးကောင်တော့ကျွန်တော်10 minute တွင်သူကကျွန်တော်တို့ transaction ဆက်ဆက်ဖို့ဖြစ်သွားတဲ့အကြောင်းကိုသူက reply ပြန်ပေးလိုက်ပါဘောနော်အဲဆိုရင်မိတ်ဆွေနဲ့ခုနကဒီမှာဆိုရင်ကျွန်တော်တို့ဒီဒေါ်လာကြီးပေါ့နော်ဒီမှာစုထားလို့ရတယ်စုထားရင်မှာကိုကအများကြီးရမှပြန်ရောက်ချင်တယ်ရတယ်ခုနကမျိုးကိုကဒေါ်လာပြည့်အဲ့ကျွန်တော်တို့ဆန်းပြီးရောင်းချင်တယ်ပတ်စံရမရတကယ်ရမရရောင်းချင်တယ်ဆိုရင်လည်းကျွန်တော်ရရပေါ့နော်ခုနကမျိုး trust seller တွေသိချင်ရင်တော့ကျွန်တော်တို့ဒီ Telegram blog messenger နေပြီးတော့လာမေးလို့ရပါတယ်ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်